ဂျပန်နိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းမှာမိုးသည်းတာကြွာရွာသွန်းခြင်း၊လိုင်းကြီးခြင်း၊လေပြင်းတိုက်ခိုက်ခြင်းတွေနဲ့ပတ်သက်ပြီးဂျပန်နိုင်ငံမိုးလေဝသအရာရှိတွေကသတိပေးပြောကြားထားပါတယ်။ချာဘာတိုင်ဖွန်းမုန်တိုင်းဟာအောက်တိုဘာ5ရက်နေ့ညပိုင်းကဂျပန်ပင်လယ်ပြင်မှာလေပြင်းရနဲ့ရံဝန်အဖြစ်ဖြစ်ပေါ်ခဲ့ပါတယ်။ဒေသစံတော်ချိန်ညနေ6:00နာရီမတိုင်ခင်ကတိုယာမဆူရီစုမှာတနာရီကိုကီလိုမီတာ120ခန့်လေပြင်းတိုက်ခိုက်ခဲ့ပါတယ်။လေပြင်းရနဲ့ရံဝန်ဟာဂျပန်နိုင်ငံရဲ့အရှေ့ဘက်ကိုဦးတည်၍ရှာကဂျပန်နိုင်ငံရဲ့အဓိကကျူးစုဟွန်ဂျူးကိုဖျက်ပြီးပစိဖိတ်သမုဒ္ဒရာအတွင်းသို့ရောက်ရှိသွားပါတယ်။ဂျပန်နိုင်ငံအလဲပိုင်းပင်လယ်ကမ်းခြေမှာနိုင်တီမန်ရဲခဲ့ကြောင်းအနေကသတင်းမှဖော်ပြထားပါတယ်။ကျွန်မခိုင်ဆန္ဒကျော်ပါ။